ဒီနေ့ကျမ9နှစ်သမီးမေမေတယောက်အနေနဲ့သမီးနဲ့ပတ်သက်ပြီးတော့ကိုယ်တိုင်တင်ပြပေးခဲ့တဲ့မေမေတယောက်အနေနဲ့မျှဝေပေးချင်တာပါတင်ပြပေးခြင်းထက်လမ်းပြပေးခြင်းဆိုတဲ့အကြောင်းအရာလေးပေါ့နော်ဆိုတော့အခုမြင်နေရတဲ့အတိုင်းပဲသမီးဆွဲထားတဲ့ပကြီးရဲမှာဘယ်သူတဦးတယောက်ရဲ့ idea မပါဘူးအတွေးခေါ်တွေမပါဘူးသူကိုယ်တိုင်ဆွဲထားတာမျိုးပေါ့ဆိုတော့အားလုံးအတွက်မြင်နိုင်ရတာတော့ color လေးတွေစုံနေအရောင်လေးတွေစုံနေနှက်ကလေးတွေပြင်နေပေါ့နော်ဒါပေမဲ့ကျမအတွက်ကတော့သမီးကိုယ်တိုင်သူ့အတွေးတွေကိုဖော်ပြဖို့တင်ယူလာတာကိုမြင်ရတယ်အဲ့တော့အခုချိန်ထိလည်းသမီးကိုပကြီးတနေမပို့ဘူးသေးဘူးသူကိုယ်တိုင်ပဲသူ့ဘာသာသူဖန်တီးတာလွတ်လပ်စွာဖန်တီးဖို့အတွက်လည်းကျမကလိုအပ်တာတွေကိုပတ်မှုပေးပါတယ်။စာရေးစာရမ်းပဲပြော green ညွန်နေပဲပြော green ညွန်ဆိုလို့ရှိရင်လည်းအဝိုင်းလားရှည်လားမျိုးစုံပေါ့နော်။ဆိုတော့အသက်3နှစ်ကနေ9နှစ်ဆိုရင်တော့ကလေးလေးတွေ green ညွန်တွေကိုချိုးတတ်တယ်။ချိုးပါစေအဲ့ဒါသူတို့ရဲ့တဘာဝပဲပေါ့နော်။သူတို့လက်ကလေးနဲ့ကင်လို့ရတဲ့အရွယ်တခုသူတို့ပြန်ချိုးတယ်စော့တယ်ပေါ့ကျွတ်ဆိုရမ်းကြိုက်တယ်။အဲ့ဒါအရင်ကောင်းမှာပါလေ။ဆိုတော့ရှိတဲ့အယောင်ဆုံးတွေကိုလည်းကျမတို့အနေနဲ့ပံ့ပိုးပေးတယ်အဲ့တော့ကျမကအမြဲတမ်းသမီးရဲ့နောက်မှာနေတယ်သမီးကိုလမ်းပွင့်ပေးတယ်ပံ့ပိုးပေးတယ်သူတင်ယူလို့ရတဲ့ဝင်းကျင်တကူကိုကျမဖန်တီးပေးတယ်ဆိုလိုတာကသမီးရဲ့စိတ်ကူကိုကျမဥဆောင်ခွင့်ပေးတယ်အဲ့တော့ကျမကနောက်မှာနေတယ်ဘာလို့မလဲကျမသူ့ကို facilitate လုပ်တယ်သူလိုမဲ့အရာတကူကိုကျမပံ့ပိုးပေးတယ်ဒါပေမဲ့သမီးကိုကျမလိမလုပ်ဘူးဦးမဆောင်ဘူးသမီးကိုဦးဆောင်ဝင်ပေးခဲ့တယ်အဲ့တော့အဲ့ဒီကနေမှသမီးကသူ့ဘာသာသူကိုယ်ပိုင်ဖန်တီးလာတယ်ကိုယ်ပိုင်ဖန်တီးလာတဲ့အချိန်မှာသမီးမှာသူ့ရဲ့ကိုယ်ပိုင် idea တွေမြင်ရတယ်ဒါဆိုရင်စွတ်ကနေလာပြီးသွားတာပေါ့နော်မမီအတွက်ဆိုပြီးတော့ဆိုတဲ့အခါမှာသူ့ရဲ့ left side လေးတွေဒီ rap ဖြစ်နေစရာလည်းမလိုဘူးပေါ့နော်အမျိုးစုံပေါ့ဆိုတော့ဒီလိုမျိုး surprise gift လေးတွေတောင်မှလုပ်ပေးနိုင်တယ်ကျမအဲ့ဒါကတော့ကျမအကြိုက်ဆုံးနေရာတွေတည်းတစ်ခုပဲအဲ့တော့ကျမအတွက်ကတမိုးအရင်ကြီးတဲ့ပကြီးကားတွေထက်သမီးရဲ့ဒီဟာလေးတွေဒီအဖိုးအရင်တက်နေတဟုံးဖြစ်လို့မရဘူးခုလိုမျိုးပေါ့နေရာမှာချိန်ထားတဲ့အိမ်မှာဆိုလို့ရှိရင်လည်းသမီးရဲ့ creativity အကုန်လုံးကိုနေရာသူ့အခက်နဲ့သူပေါ့ချိတ်ဆွဲထားတာလည်းရှိတယ်ကြိုးလေးတွေနဲ့ပုံဖော်ထားတာလည်းရှိတယ်ကျမအမြင်နဲ့recognize လုပ်တယ်ချို့ဆိုလို့ရှိရင် final မှာအောင်လုံးဝတင်ထားတာမျိုးပေါ့နော်ဆိုတော့တမီးကလည်းသူဘယ်လိုဆွေးရမလဲလို့တခါမှမေးခဲ့ဘူးအခုချိန်ထိတော့9နှစ်ဒီတခါမှမေးခဲ့ဘူးကျမကလည်းတမီးရဲ့ပန်းတိပုံလေးကတော့ဆွဲလိုက်ပန်းတိကတော့ဘယ်လိုတခါမှမပြောခဲ့တမီးဒီသူ့ဘာသာသူဆွဲလာတယ်သူဆွဲဖို့အတွက်ကျမလေ့ကျင့်ပေးခဲ့တယ်ဆွဲတတ်အောင်ဆွဲနိုင်အောင်ခွင့်ရည်တွေပေးခဲ့တယ်အဲ့ဒီနောက်ပိုင်းမှာသမီးရဲ့ပကြီးကားတွေကနေပြီးတော့ဗာမြင်ရလဲဆိုရင်သမီးရဲ့အတွေ့အကြုံကိုမြင်ရတယ်သမီးရဲ့စိတ်ကူးတွေကိုမြင်ရတယ်သမီးကိုယ်တိုင်ဆုံးဖြတ်ထားတာတွေကိုမြင်ရတယ်အဲ့ဒီကနေအရေးကြီးဆုံးကျမမြင်ရတာဘာလဲဆိုရင်သမီးရဲ့ယုံကြည်မှုဒီယုံကြည်မှုကကျမရဲ့အလိုချင်ဆုံးပဲเนาะဒီထက်လိုချင်တာမရှိတော့အဲ့တော့ပြန်ပြီးတော့ပြောရမယ်ဆိုလို့ရှိရင်အခုလိုပကြီးကားကနေပဲကြည့်ရင်တော့မှကောင်းကင်ကပြနေရမယ်မဟုတ်ဘူးတစ်ပင်ကစိမ့်နေရမယ်ရွက်တည်ရှိနေရမယ်မဟုတ်ကြိုက်တယ်လို့ဆိုလို့ရတယ်ဒါပေမဲ့သမီးကိုမေးဖြစ်တယ်သမီးဒီပုံလေးကိုဘယ်လိုမျိုး idea နဲ့ဆွဲတယ်လဲဆိုလို့ရှိရင်တကယ်ဒီမှာ sticker လေးရှိရပြုတ်ထွက်သွားတာကျမပကြီး frame ထဲမှာထည့်ထားတာဆိုတော့မမီနဲ့သူနဲ့ဒီမှာကောင်းကင်အောက်မှာထိုင်နေကြတယ်ဘေးမှာ wishing tree ရရှိတယ်အဲ့တော့ wishing tree ကဘာလို့ဖို့လဲဆိုရင်သူဆူတောင်းမှုမမီနဲ့အတူတူသက်သာထားပါသူနေခြင်းနဲ့သူ့ရဲ့ကလေးဘာသာစကားနေနေတာပေါ့နော်ဆိုတော့စဉ်းစားကြည့်ပါဦးဘလောက် idea လေးတွေကကလေးတွေကပေါ်ပြတတ်ကြတယ်လေဆိုတာလေနော်ဆိုတော့ဒီဟာလေးတွေကိုသိစေခြင်းနဲ့အဲ့တော့ပကြီးဆွဲတာဒီပကြီးဆွဲတာတခုတည်းမဟုတ်ဘူးသူ့ရဲ့ idea သူ့ရဲ့ creative သူ့ရဲ့ပုံဖော်မှုတွေကနေတဆင့်သွားတဲ့အာယုံစူးစိုက်မှုစိတ်ရှိနိုင်မှုအရေးကြီးဆုံးကကိုယ်တိုင်ဆုံးဖြတ်နိုင်မှုနဲ့စမ်းသပ်ရတာတွေကိုမြင်ဖို့ပါเนาะအယောင်တွေမှာကန့်သက်ချက်မရှိဘူးဒါအရင်ကြီးအယောင်တစ်ယောင်ရွေးမယ်နောက်တစ်ယောင်ရွေးမယ်ကြိုက်တဲ့အထိရွေးလို့ရတယ်ဆက်ပြီးတော့လည်းဖန်တီးလို့ရတယ်ဆိုတော့ဒီလိုမျိုးပုံလေးတွေမှာရောင်စုံလေးတွေမှာဒီရောင်ဘာဖြစ်လို့ဒီလိုမျိုးနေရာမှာသုံးတာလဲကျမမမေ့ဘူးကျမဒီကလေးရဲ့စိတ်ကူး
တဲမှာအဖြေတစ်ခုလည်းရှိနေစရာမလိုအပ်ဘူးစိတ်တလို့အသုံးပြုလို့ရတဲ့အပြာအဝိုင်လိမ်မော်ရောင်သမီးရဲ့စိတ်ကူးကိုပဲမိမိကနေရပေးချင်တာမျိုးပေါ့နော်ဒီလိုမျိုးပါဆိုတော့ငငယ်ကလေးကသမီးကိုဒီလိုအားသာချက်တွေတိုးတက်လာအောင်ပဲကျွန်မပံ့ပိုးပေးခြင်းနဲ့စူဇန်လိုစိတ်လွတ်လပ်စွာလှုပ်ဆောင်နိုင်မှုတီထွင်ဖန်တီးနိုင်မှုကိုယ်တိုင်ဆုံးဖြတ်နိုင်မှုစိတ်ရှည်ပြီးဆက်လုပ်နိုင်မှုဆက်လုပ်ရဲဖို့ဆက်လုပ်နိုင်မှုဒါကတော့အရင်ရင်ကြီးအဲ့တော့ကိုယ့်အတွေးတွေကိုကိုယ်တိုင်ယုံကြည်နေဖို့ကလည်းအရင်ရင်ကြီးကိုယ့်အတွေးတွေကိုကိုယ်တိုင်မယုံကြည်ဘဲနဲ့ဘယ်သူမှကိုလုံးနေတဲ့အရာတွေဆက်လုပ်မှလေနော်ဒါအရင်ရင်ကြီးဆိုတော့ကိုယ့်အတွေးကိုကိုယ်တိုင်ယုံကြည်မှုရှိဖော်ပြနိုင်မှုကအရင်ရင်ကြီးဒီလိုဖော်ပြနိုင်မှုအတွက်လည်းကျမကသမီးကိုအခွင့်အရေးတွေလမ်းကြောင်းပေါ်ပေးတယ်နော်ဆိုတော့9နှစ်မှာကျမမြင်လာရတယ်ဒီအတွက်ကြောင့်ကလေးတွေကိုပုံဆွဲတဲ့နေရာမှာဟဲ့ဒီလိုမျိုးတော့ဆွဲလေလှုပ်ရှားမလို့စိတ်တလို့ဆွဲပါစေအဲ့ဒါဒီဘယ်အချိန်ကနေစရမလဲဆိုလို့ရှိရင်3နှစ်ဆိုရင်တော့တော်တော်ရေးကြီးတယ်3နှစ်နဲ့အထက်ဆိုရင်သူလှုပ်တာတွေကိုဝင်ရောက်ဆွတ်ဖက်မှုကိုမဖြစ်စေချင်ဘူးတချို့တွေရမ်းလုပ်တယ်ကလေးကိုဟိုဟာလှုပ်လည်းမဟုတ်ဒီဟာလှုပ်လည်းမဟုတ်ဒီလိုမျိုးမဟုတ်ဘူးနော်ကလေးဒီအသက်အနေနဲ့မရှိဘူးလုံခြုံရတယ်ပွားရင်ပွားမယ်ကိုရှင်းလို့ရတယ်ပေးလုပ်လိုက်ပါနော်ဆိုတော့ထိချုံနေမယ်စားသူဘာကိုလှုပ်လို့ရမလဲတချို့တွေအနေရရှိရမှရင်နွေးဦးပြီးနားမှာရှိရဖဲပေးထားပေါ့ဟဲ့ရင်နွေးဦးရှိရမသွားနဲ့လို့ပြောမယ်စားကိုကလူကြီးပဲနော်ဖဲပေးထားလိုက်လေအဲ့တော့သူဘာနဲ့ဆက်ပြီးတော့စော့မလဲစော့တာဒီတကယ်တမ်းမှသိရင်မှုတစ်ခုပဲနော်ပုံစံတစ်ခုသတ်မှတ်နေမယ်စားရှိတဲ့ပစ္စည်းလေးတွေနဲ့ခွင့်ရည်တွေပြီးပေးပါနောက်တစ်ခါကျတော့အမြဲတမ်းအဖြေတွေပေးနေမဲ့အစားမိခွန်းလေးတွေမေးဖို့ပါနော်အဲ့တော့ဖန်နီးတဲ့နီးလေးတွေကိုမတင်ခင်ဥမာဆိုကြပါစို့ငှက်ကလေးကဒီလိုလုပ်တယ်ပန်းသီးလေးကဒီလိုလုပ်တယ်အဲ့ဒီအစားကလေးကိုယ်တိုင်ဖန်တီးခွင့်အရင်ပေးပေးပါအခုအချိန်ဆိုရင်ကျမတို့သမီးကဘယ်လိုမျိုးဖန်တီးရမလဲမမေ့တော့သူ့ဘာသာသူပဲရှိရလေးနဲ့လုပ်တယ်ဒါကကျမကြီးနဲ့သမီးနဲ့အကြောင်းလေးကိုအဓိကပြောချင်တာမဟုတ်ပါကလေးတွေမှာဖန်တီးခွင့်ရဖို့အချိန်လေးတွေနေရာလေးတွေကျောင်းနေမှာလည်းနေတယ်လို့ကျွန်မမြင်တယ်နော်အိမ်နေမှာလည်းမပေးကြဘူးအဲ့တော့ကလေးတွေဘယ်နေရာမှာဘာသွားလုပ်ရမလဲနော် screen time တွေလည်းများလာကြတယ်ဆိုတော့စဉ်းစားကြည့်ရတာဆိုတော့သူတို့ရဲ့ခေါင်းအုံနောက်ကဘယ်လိုမျိုးစဉ်းစားရမှာလဲနှလုံးသားကရောဘယ်လိုမျိုးခံစားဖို့အတွက်ကအချိန်မျိုးပေးကြရလားပေးနိုင်ဖို့လိုတယ်လေနော်ဆိုတော့လူတိုင်းတော့မဟုတ်ပါဘူးတချို့အရန်ချမ်းသာတွေမိပါတယ်ပညာရေးပိုင်းကိုတော်တော်နားလည်တယ်မိဘတွေကတော့တော်တော်လေးလုပ်ပေးကြတယ်ကျွန်မတွေ့မြင်ရတယ်ကိုယ်တိုင်တောင်မှသူတို့စီကနေသိယူရတယ်ပေါ့နော်ဆိုတော့ဒါပေမဲ့အဲ့ဒါဒီအနေစုဖြစ်လာတယ်အဲ့ဒါတော့မကောင်းဘူးပေါ့နော်ဆိုတော့သူတို့ရဲ့ကဘာလေးကိုသူတို့ဘယ်လိုမြင်လဲဆိုတာကိုကျမတို့တွေကပေးဖို့အခွင့်အရေးပေးဖို့လိုပါတယ်ငါဘာကိုဖော်ပြချင်တာလဲလို့စဉ်းစားစီချင်တယ်ငါဘာကိုလိုက်ဆွေးရမလဲဆိုတာထက်မကျောင်းမှာဆိုလို့ရှိရင်ကလေးကိုငါးဆိုရင်အဲ့ငါးကိုပဲထိုင်ဆွဲရတယ်အဲ့ငါးစားကလေးခွေးလေးဆွဲချင်ဆွဲမယ်ပြီးဆွဲလိုက်ပေါ့ဘာဖြစ်လဲဒီငါးကြီးမဆွဲလို့သူ့မှာအဖြစ်ဖြစ်နေရမှာမဟုတ်တာတပကြီးပဲလေဟုတ်တယ်မလားဆိုတော့ဒီလိုပဲမိမိကငါးဆွဲတယ်တမီးကကြောင်ဆွဲမယ်အဲ့ဆွဲပေါ့ဘာမှပြောဘူးလေဟုတ်တယ်မလားကိုဆွဲလို့မဟုတ်ဘူးနေရာလိုက်ဆွဲရမယ်ဒီလိုမျိုးတော့မဟုတ်ဘူးအဲ့တော့ငါဘာဖန်တီးလို့ရမလဲဆိုတော့စဉ်းစားစေချင်တယ်ဘာကြောင့်လဲဆိုတော့ကျမကပကြီးအရန်ဆွဲတာ perfect ဖြစ်နေတဲ့ကလေးတယောက်ကျမပြုစုပြောထောင်ချင်တာမဟုတ်ဘူးကျမပြုစုပြောထောင်ချင်တာဒီစူးစမ်းခြင်းစိတ်ရှိတဲ့ကလေးကိုယ်တိုင်ရွေးချယ်ရတဲ့ကလေးကိုယ်အတွေးတွေကိုဒါရင်ကြီးကြည့်ရနော်ကိုယ်အတွေးတွေကိုယုံကြည်မှုရှိဖော်ပြရတဲ့ကလေးလေးဖြစ်လာစေချင်တာပါဒါကြောင့်ဒီပုံလေးတွေကပကြီးတက်မဟုတ်ဘူးသမီးရဲ့စိတ်ကူးကဘာတွေကိုကြည့်လို့ရတဲ့သတင်းပေါက်လေးတွေပါเนาะဆိုတော့ဒါကြောင့်မို့လို့ကျမရဲ့တင်ကြားမှု philosophy ကတင်ပြီးတာထက်လမ်းပြပေးတာဒါကျမရဲ့ philosophy ပေါ့เนาะကျမသိနေမှာမဟုတ်ဘူးเนาะဆိုတော့မိမိကသမီးကိုဘာဆွဲရမလဲလို့မသိပြီးတော့ကျမလည်းပကြည့်မဆွဲတတ်ဘူးဒါအမှန်တိုင်းပြောတာပါအဲ့တော့သမီးကိုယ်တိုင်ဖန်တီးခြင်းလာအောင်ပဝန်းကျင်တစ်ခုဖန်တီးပေးခဲ့တယ်ဖန်တီးပေးနေတယ်ဆက်လက်ဖန်တီးပေးနေအောင်ပါပဲကလေးတွေကိုဘာတွေးရမလဲသင်ပေးတာထက်ကိုယ်တိုင်စဉ်းစားတတ်လာအောင်ပဝန်းကျင်တစ်ခုဖန်တီးပေးတယ်စဉ်းစားတတ်လာအောင်เนาะဒါအရင်ကြီးရဲ့ကိုယ်တိုင်စဉ်းစားတတ်ဖို့လေကိုယ့်ဟာနဲ့ကိုယ်ယုံကြည်နေဖို့လေလိုအပ်ပါတယ်ဒါကတော့ကျွန်မ
မျှဝေပေးခြင်းနဲ့ဒီနေ့အတွက်အကြောင်းအရာလေးပါရှင်ကျေးဇူးအများကြီးတင်ပါတယ်